ားလုံးကိုမင်္ဂလာရှိသောနန္ဒခင်မလို့ရှေးဥစွာနှုတ်ခွန်းဆက်သလိုက်ပါတယ်ဒီကနေ့မှာကျွန်မအနေနဲ့တရားစကားကိုမပြောကြခင်မှာနှုတ်ကပတ်တော်ကိုတစ်ချက်ဖတ်ပြခြင်းပါတယ်ဘယ်မှာတွေ့နိုင်လဲဆိုတော့ဣတတဝတ္ထုအခန်းကြီးနှစ်အငယ်19ဖြစ်ပါတယ်ဣတတဝတ္ထုအခန်းကြီးနှစ်အငယ်19အချားသောသမီးကညာပေါင်းတို့ထဲဣတတသည်စိတ်တော်ကိုနူးညွန့်စေ၍အထံတော်၌မျက်နာရသဖြင့်ရှင်မယင်းသည်အချားသောမိမတကားတို့ကိုချစ်သည်ထဲဣတတကိုတာ၍ချစ်သောကြောင့်သူကောင်းပေါ်မှာရာဇသရဖူကိုတင်၍မိဖုရားဝါရှိတိအရာမှာချီးမြှောက်တော်မူ၏။ရှေးဥစွာတန်ရှင်သောဝိညာဉ်တော်ကိုခေါ်ဖိတ်ကြပါစို့။မြတ်တန်ရှင်တော်မူသောထာဝရမြတ်စွာဘုရားသခင်ကရောရှင်ကုန်းတော်သည်ကြီးမားလာပါ၏ကရောရှင်ကောင်းကင်၌အလိုတော်ပြည့်စုံသကဲ့သို့မြေကြီးပေါ်မှာလည်းကရောရှင်အလိုတော်သည်ပြည့်စုံပါစေသောဤနေ့၌လည်းတပန်းသားသမီးတို့ကိုလာရောက်ပြီးကရောရှင်အလယ်၌ကျွန်တော်အလယ်၌တန်ရှင်သောဝိညာဉ်တော်ဖြင့်ပါရှိ၍အစီအစဉ်တစ်ခုစီတို့၌ကရောရှင်အလိုတော်တိုင်းပါဝင်အုပ်စုပေးသနာမှာမိကြောင်းအချိန်၌ဤကိုကရောရှင်လက်ဝဲဆုတောင်းဆက်ကအနံ့ကြပါ၏ဘုရားသခင်အာမင်တော်ညကိုမောင်နှမပေါင်းလို့ရှင်ဒီကနေ့မှာကျမအနေနဲ့တမချန်းစာတဲမှာနမောနာယူဝဲကောင်းတဲ့ဧတတရဲ့အကြောင်းကိုပြောပြချင်ပါတယ်ဧတတရဲ့နာမည်ယင်းအတိတ်ပဲကတော့ကျေစင်ဆိုတော့နာအတိတ်ပဲရပါတယ်ကျေစင်ဆိုတာကတော့ဖျားသခင်ရဲ့မှုတော်အတွက်ကျေများကဲ့သို့လင်းလက်တောက်ပနေတဲ့ကျေလေးများဆိုပြီးတော့အတိတ်ပဲပေါ်ဆောင်လို့ရပါတယ်ဒီခဏိမှာကျမတို့အနေနဲ့လည်းဖျားမှုတော်ဆောင်တဲ့လူတွေဖျားအောင်ချစ်တဲ့လူတွေအနေနဲ့ဣတတာကဲ့သို့ကျေစင်ကဲ့သို့ပဲဖျားအတွက်လေးနဲ့သူများဖြစ်ဖို့အတွက်ကျမတို့ ਨੇ သင်ခန်းစာယူနိုင်ပါတယ်ဣတတာရဲ့အကြောင်းကိုကျမတို့ပြန်ပြီးတော့လေ့လာတဲ့အခါဒီကလေးဟာဆိုလို့ရှိရင်သူ့ရဲ့တဘာဝကတော့မင်းမျိုးမျိုးနွယ်တွေကနေဆင်းသက်လာတာလည်းမဟုတ်ဘူးချမ်းသာကြွေးဝတဲ့မျိုးအစာအတိုင်းဝိုင်းတဲ့ကနေကြီးပြင်းလာတဲ့လူတယောက်မဟုတ်ခဲ့ပါဘူးသူဟာတာမန်အယက်သားတယောက်ပဲဖြစ်ပါတယ်ငငယ်ကလေးကမိဘနှစ်ပါးစုံပါသွားတဲ့ခါကျတော့သူ့ရဲ့အကူဝန်းကွဲတော်ဆက်သူမော်ဒကဲကနေပြီးတော့သူ့ကိုမိဘရင်းသပွဲကိုငီဆောင်ရှောင်းပြီးလမ်းပြပို့ဆောင်ပေးတဲ့တမင်းငယ်လေးတူပဲဖြစ်ပါတယ်သူ့ရဲ့အကူဝန်းကွဲဟာဖျားတရားရှိပြီးအမတန်မှဖျားကိုယူသေးကိုင်းဆိုင်တဲ့လူဖြစ်သည့်အားငယ်ော်စွာသူမကိုငငယ်ကလေးဖျားတရားနဲ့သူ့ကိုလမ်းပြပို့ဆောင်ခဲ့တယ်ဒီလိုနဲ့သူဟာသူ့ရဲ့အသက်တာဟာဆိုလို့ရှင်ယိုးသားစွာကြီးပြင်းလာခဲ့တယ်တနေ့ကျတော့နန်းတော်မှာပြဿနာတစ်ခုဖြစ်လာခဲ့တယ်ဒီလိုနန်းတော်မှာပြဿနာဖြစ်လာတဲ့ခါကျတော့ရှင်မင်းကြီးကသူ့ရဲ့အမိန့်ကိုမနာခံတဲ့ Ikrit ဘီမဖြစ်တဲ့ Varsity Washiti ကိုသူစိတ်ဆိုးအမျက်ဒေါသထွက်တဲ့ခါကျတော့သူနန်းတော်ကနေသူမောင်းထုတ်ခဲ့တယ်ဒီလိုမောင်းထုတ်ခဲ့တဲ့ခါကျတော့မိဖုရားဝါရှိတိရဲ့နေရာမှာအစားထိုးဖို့အတွက်သူရဲ့မုံမတ်ပေါင်းတွေဟာတိုင်ပြင်ပြီးတော့တနိုင်ငံလုံးကိုအမိန့်ထုတ်ပြန်လိုက်တယ်ဣဂရိဘီမနေတဲ့နေရာအစားထိုးဖို့အတွက်ဒီနေရာမှာနန်းတော်မှာလာရောက်ဘူးစူယုံချဖို့ဝင်ပြိုင်ချင်တဲ့လူတွေရှောက်လွာရှောက်လို့ရတယ်ဆိုပြီးတော့ကျောင်းညာတခုသူတို့ပြောလိုက်တယ်ခုခေတ်စကားနဲ့ဆိုလို့ရှိရင်လှရင်ကြီးမယ် Miss Universe ပြိုင်ပွဲမှာပြိုင်ပွဲဝင်ချင်တဲ့လူတွေကတော့အောက်ပါရည်ချင်းများဥပမာအရက်မောင်းဘလောက်အသားရည်ဘလို့ပြီးတော့ပညာရည်ချင်းစသဖြင့်ပေါ့နော်သူခေတ်ဒုက္ခနဲ့သူအမိန့်နေထုတ်ပြန်လိုက်တဲ့ခါကျတော့ဒီတရွာပြီးတရွာတမျိုးပြီးတမျိုးဒီအကြောင်းနေကြတဲ့ခါကျတော့မော်ဒကေးရဲ့ဝန်ကွေးညီမလေးဖြစ်တဲ့ဣတ္တတာကပြိုင်ပွဲဝင်ဖို့ဆုံးဖြတ်ခဲ့ပါတယ်။ပြိုင်ပွဲဝင်တဲ့နေရာမှာလဲသူဟာသူများလိုလက်ဝတ်လက်တနာဟိုလက်ဝတ်လက်စားတဲ့မျိုးမျိုးနဲ့မချေတနိုင်ပါဘူး။ရိုးရိုးသားသားလေးနဲ့သူပြင်ဆင်ပြီးတော့လာခဲ့တယ်။ဒီလိုနဲ့ရှုရှင်နန်းတော်တစ်ခုလုံးမှာပြိုင်ပွဲဝင်တဲ့မျိုးသမီးပေါင်းများစွာရှိခဲ့တယ်။ဒီထဲမှာမှယူသားပြည့်လိမ္မာတဲ့ဒီမျိုးသမီးကိုကြည့်လိုက်တဲ့ခါကျတော့မင်းမဆူအုပ်ဖြစ်တဲ့ဟက်ကြီးရနေဘရောသူ့သဘောကျတယ်တဲ့သူ့သဘောကျပြီးတော့ဒီဟေကေကဒီမျိုးသမီးရယိုးသားတယ်ပြီးတော့ကြည်ရတာလဲယင်ယင်ယင်မုံမုံရှိတယ်ဆိုပြီးသဘောကျတယ်ဒီထဲမှာရှင်ပြန်ကျတဲ့မျိုးသမီးတွေအားလုံးထဲမှာသူမဟာအလိုက်တတိရှိတယ်ယိုးသားတယ်တဲ့ဖက်လူကိုလည်းကူညီတတ်တယ်
အဲ့ဒါတွေကိုကြည့်လိုက်ခါကျတော့ဟဲ့ကဲစိတ်တော်နဲ့တွေ့သွားတဲ့ခါကျတော့သူ့ကိုရှင်ဘရင်ကြီးရှိတော်ကိုပို့ခဲ့တယ်။နောက်ဆုံးကျတော့ဒူဒူနဲ့ပြောမယ်ဆိုလို့ရှင်အေသတဟာဆိုလို့ရှင်ဘရင်ကြီးရဲ့စိတ်တော်ကိုထိတွေ့ပြီးခုနကကျွန်မဖတ်သွားတဲ့ကျမ်းပိုက်အတိုင်းပဲသူ့ကိုရှင်ဘရင်ကြီးကနှစ်သက်သဘောကျပြီးတော့အေခရစ်တရဖူကိုအေသတရဲ့ခေါင်းပေါ်မှာစောင်းပေးခဲ့တယ်။ဒီလိုနဲ့အေသတဆိုလို့ရှင်ဟိုးယိုးသားတဲ့တမန်ရတဘောကနေတော့မိဖုရားကြီးနေရာကိုဖုရားသခင်ကသူ့ကိုချီးမြှောက်ခဲ့ပါတယ်ဒီအကြောင်းအရာနဲ့ပတ်သက်ပြီးကျမတို့အနေနဲ့ဘာတွေသင်ခန်းစာယူနိုင်လဲဆိုတော့ကျမတို့အသက်တာမှာဘယ်လိုပဲဆင်းရဲနေပါစေကိုကဘာမှမဖြစ်နေပါစေကိုရှိတဲ့နေရာမှာရိုးသားကြိုးစားပြီးတော့တစ်ဖက်လူအပေါ်မှာလည်းတနာကျင်နာတတ်မယ်အကောင်းမြင်ဝါဒစိတ်ရှိမယ်ဆိုလို့ရှင်ဖုရားသခင်ကအပေါ်ရန်ကိုကြည့်တာမဟုတ်ဘဲနဲ့နှလုံးသားကိုကြည့်တဲ့တွေ့ဒီကျမတို့ရဲ့စိတ်နှလုံးကိုဖတ်ပြီးတော့ဘုရားသခင်ကကျမတို့ကိုချီးမြှောက်ပေးมาဖြစ်ပါတယ်။ဒါဒီမကဘဲနဲ့ဒီဣသဒရဲ့ဝတ္ထုကိုဖတ်ခြင်းအပြင်ကျမတို့ဘာမြင်နိုင်လဲဆိုတော့ဖယားကိုယူသေးခိုင်းဆိုင်ဖို့နံပါတ်1အနေနဲ့ဖယားကိုထားမယ်ဆိုလို့ရှင်ဖယားကအမည်မဖြစ်စီပဲနဲ့ခေါင်းဖြစ်စီတယ်ဆိုတာကိုဣသဒရဲ့အသက်တာဖြင့်ကျမတို့တွေ့နိုင်တယ်။ဒါဒီမကဘဲနဲ့တဲ့ရှင်ဘင်းကြီးကတဲ့ကျန်တဲ့မိဖယားတွေသူ့ရဲ့ဘင်းကြီးဆိုတော့မိဖယားအများကြီးရှိတယ်ဒီထဲမှာမှာသူ့ကိုအချစ်ဆုံးလည်းဖြစ်တယ်မျက်နှာသားလည်းအပေးဆုံးဖြစ်တယ်ဆိုတော့ကျမ်းစာထဲမှာဣသဒဝုထုဖတ်ကြည့်ရင်အပြင်ကျမတို့သိနိုင်တယ်ပြီးတော့သူ့ကိုကျမတို့ဗာသင်ခန်းစာယူနိုင်သေးလဲဆိုတော့သူ့ရဲ့အသက်တာမှာရှင်မယင်ကြီးကိုသူတောင်းဆိုတဲ့ခါကျတော့ကလေးဆိုးတယောက်လိုနှွဲ့ပြီးတော့ဆိုးပြီးတော့ဒါမရမကဆိုပြီးတောင်းကျမ်းတာမျိုးမဟုတ်ဘဲနဲ့သူကအသက်ငယ်ငယ်လေးရှိပေမဲ့အိန္ဒြေရရနဲ့ယဉ်ကျေးမှုရှိပြီးတော့ကောင်းကောင်းမွန်မွန်အကြောင်းအရာကိုအကျိုးနဲ့အကြောင်းနဲ့ပိုင်ပိုင်နိုင်နိုင်ပြောပြနိုင်တဲ့ခါကျတော့ဘယင်ကြီးစီမှာသူ့ရဲ့လိုချင်တဲ့အရာတွေဝင်သွားတာမကဘဲနဲ့ဒီဧသတာမိဖုရားအားဖြင့်ဧသေလလူမျိုးယူဒလူမျိုးတွေအားလုံးဟာဆိုလို့ရှင်တည်ခြင်းကနေလွတ်မြောက်ခဲ့တယ်ဒါကြောင့်ကြည့်လိုက်မယ်ဆိုရင်မျိုးသမီးငယ်လေးတဦးဧသတာဟာသူ့ရဲ့လူမျိုးတွေအားလုံးကိုကယ်နိုင်တဲ့အဆင့်ကိုဘုရားသခင်လမ်းပြပို့ဆောင်တယ်ဆိုတော့ကိုသင်ခန်းစာယူပြီးကျွန်တော်ကျမတို့နဲ့ဒီမနေ့မှာပါပြောချင်တယ်ဆိုတော့အားလုံးဧသတာကဲ့သို့ယူသားဖြူစင်ပြီးတော့အလင်းတရားကျေစင်ကဲ့သို့သူတပားရှိမှာအလင်းတရားထွန်းလင်းနိုင်တဲ့သာသမီရောက်တိုင်းဖြစ်နိုင်ကြပါစေလို့ဆုတောင်းဆန္ဒပြုရင်းဤကုန်းချုပ်လိုက်ပါတယ်ယေရှုတင်ပါတယ်